နိုင်ငံမှာ2019ခုနှစ်ဒီဇင်ဘာလကုန်ကစပြီးပေါ်ပေါက်လာခဲ့တဲ့ COVID-19 လို့ခေါ်တဲ့ပြင်းထန်အဆုတ်ရောင်ကိုရိုနာဗိုင်းရပ်စ်ရောဂါဟာကမ္ဘာတဝန်းကိုပြန့်နှံ့လာခဲ့တာအခုဆိုရင်ကူးစက်ခံရသူ6သိန်းနီးပါးရှိလာခဲ့ပါပြီ။သေဆုံးသူကလည်း2000ခွဲရှိသွားပါပြီ။ဒီရောဂါဟာကူးစက်မြန်ပြီးလက်ရှိအချိန်အထိကာကွယ်ဆေးရလည်းမရှိသေးတဲ့အပြင်တနည်းတခြားကူးစက်နှုန်းကလည်းမြင့်လာနေတဲ့အတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့ကမ္ဘာလုံးဆိုင်ရာအရေးပေါ်အခြေအနေတွေအဖြစ်သတ်မှတ်ထားတာပါ။မြန်မာနိုင်ငံမှာလည်းအခုကူးစက်ခံရသူ5ဦးတွေ့နေရပါပြီ။ဒီယောဂါအပေါ်မြန်မာပြည်သူတွေဘလောက်ထိစိုးရိမ်မှုတွေရှိနေပါလဲမြန်မာအင်ရှင်မတွေရဲ့ရင်ဖွင့်သံတွေကိုနားဆင်ကြည့်အောင်ပါရှင်ကိုရိုနာဗိုင်းရပ်စ်ကရန်ကုန်ရောက်လာတဲ့ခါကျတော့မရောက်ခင်ကထပ်ပေါ်ပြီးတော့စိုးရိမ်ပူပန်မှုကအစားပေါင်းများစွာပိုဆိုးလာတယ်အခုဆိုရင်ပြည်ပနိုင်ငံကနေပြီးတော့ပြန်ဝင်လာကြတဲ့မြန်မာတွေများလာတယ်စီကဲလိုက်နာတဲ့လူတွေရှိသလိုစီကဲမလိုက်နာတဲ့လူတွေကလည်းအများကြီးပဲဖြစ်လာတဲ့ခါကျတော့ဒီကူးစက်မှုတွေကလည်းလျှင်မြန်ပြီးတော့ပို့ပြီးတော့များပြားနိုင်တယ်လို့ထင်တယ်မင်းငါအတိမဲ့ကျမတို့ရက်ွက်နာမှာတယောက်ကပြန်လာတယ်တယောက်ကသက်ဆိုင်ရာကိုအကြောင်းမကြားဘဲနဲ့တိတ်တိတ်ကလေးနေလို့ကျမရဲ့ဝန်ထမ်းတွေကလာပြီးတော့ခေါ်ဆောင်သွားတာကိုတွေ့ရတယ်သူတို့နေတဲ့နေရာနဲ့ကိုနေတဲ့နေရာတွေကအရင်ပဲနှိကနေတာကြောင့်မို့လို့ပို့ပြီးတော့စိုးရင်စိတ်တင်းအားလာတဲ့အပြင်ကိုလုံးဝမထွက်တော့တဲ့အခြေအနေမျိုးကိုလုံနေရတာပေါ့နော်ဒါကတော့ရန်ကုန်မြို့ကပကြီဆီယမဒေါက်တာရွှေစင်အေးပြောသွားတာပါနောက်ထပ်ရန်ကုန်ကအင်ရှင်မတူဖြစ်တဲ့ Happy တဘာဝဆက်ပြားကဲလုပ်ငန်းရှင်မက်ရင်မင်းအေးကလည်းကိုရိုနာဗိုင်းရပ်စ်ရောဂါနဲ့ပတ်သက်ပြီးသူ့ရဲ့စိုးရိမ်ပူပန်မှုကိုခုလိုပဲပြောပြပါတယ်အခု COVID-19 နဲ့ပတ်သက်တဲ့အခြေအနေတွေကတော့လေဒီမှာစူပါမားကတ်တွေမှာ panic buying တွေကတော့ရှိနေသေးတယ်မာကြီးကျမတို့ကတော့ရိုးရိုးအိမ်သားလေးကမားကတ်တွေတို့ပါသွားပြစ်တာများတယ်အခုကအပြင်မှာလက်တန့်ဈေးတွေတို့ mask တွေတို့ကလေဝယ်ရတာလည်းခက်ခဲတယ်မတန်ဆဈေးတွေကလည်းရှိရတမျိုးအတုတွေရောအထူပါတွေရောကြီးများတာတမျိုးနဲ့လေအဲ hand sanitizer တွေကတော့လေအခုဈေးကွက်ထဲမှာပစ္စည်းလည်းပြတ်တာရောနောက်ပြီးရင်လူတွေက formula တွေလည်းမျိုးစုံနေနဲ့ထုတ်နေတဲ့အခါကျတော့ WHO ကပြောထားတဲ့ ethanol က70% တော့ပါတော့အဲ့ဒါကိုတိကျလိုက်နာရမယ်လीဒါပေမဲ့အပြင်မှာမိသနောတွေနဲ့လောက်တာတွေရော 70% မရှိတာတွေရောဆိုတော့နည်းနည်းပဲဘယုတ်ဒုက္ခတော့တော်တော်ဖြစ်တယ်ကျွန်မကတော့အခုဟိုကကိုလည်းလောက်တက်နေတဲ့အခါကျတော့ WHO ရဲ့ formula အတိုင်းပဲကိုတိုင်းလောက်ပြီးတော့မှအိမ်မှာရောနော်အိမ်သားနေချင်းတွေတခြားမိသားစုတွေရောကုသိုလ်လုပ်ပြီးရောဝေပေးပါတယ်မုံရွာမြို့ကအင်ရှင်မတူဦးကလည်းဒီကိုရိုနာဗိုင်းရပ်စ်ရောဂါရဲ့ Android နဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုကိုပြောပြပါတယ်စိတ်ပူတာပေါ့ဘယ်လောက်ကြည့်ဆိုလဲဆိုမြန်မာပြည်ကလူတွေလိုက်နာမှုနည်းတဲ့ခါကျတော့စိတ်ပူတာတော့အမြင့်ဆုံးပါပဲဟိုသူများနိုင်ငံမှာနေတောင်မှဒီလောက်ကြည့်စိတ်မပူဘာလို့လဲဆိုသူတို့ကဆက်ထားတဲ့စီကဲတွေကိုလိုက်နာတယ်ကို့စီကကျတော့မလိုက်နာဘူးမလိုက်နာဘူးပူပန်းမပေးဘူးအဲ့လိုမျိုးဆိုတော့ခါကျတော့အရင်စိတ်ပူရဲ့တရုတ်နိုင်ငံသားတွေအဝင်ထွက်များပြားလာတဲ့ရှမ်းပြည်နယ်မှာလည်းကိုရိုနာဗိုင်းရပ်စ်ရောဂါနဲ့ပတ်သက်ပြီးစိုးရိမ်ပူပန်နေကြတာတွေကိုကြောင်မဲမြို့ကဒေါ်နန်းအေးရွှေကပြောပြပါတယ်COVID-19 ရောဂါကိုကျမတို့ကြောက်မဲမျိုးအတွက်ကတော့အရန်ဆိုးရင်ရပါတယ်။ထိုင်းကနေပြန်လာတဲ့လူတွေလည်းဥတ္တဟိုသွားလာနေကြပါတယ်မျိုးတဲပေါ့လေ။စည်ရင်တိကျလည်းမရှိပါဘူးရှင်။ရောဂါပိုးမပါလာဘူးဆိုရင်တော်ရည်ရပေါ့။ရောဂါပိုးများပါလာခဲ့ရင်တော့ကြောက်မဲမျိုးအနေနဲ့ဘလို့မှမထိန်းချုပ်နိုင်ပါဘူးရှင်။အရန်ကျေပြတ်ပါတယ်ရှင်။တောင်ပေါ်တွေလည်းအများကြီးပါ။ကျမတို့မိသားစုကတော့အပြင်နေလည်းမထွက်ကြပါဘူး။အိမ်လာတဲ့ဧည့်သည်တွေလည်းလက်မခံပါဘူးရှင်။တကားတွေပိတ်ပြီးတော့ပဲနေကြပါတယ်။ယောဂါကိုကာကွယ်တဲ့အနေနဲ့လက်တွေလည်းခဏခဏဆေးကြပါတယ်ရည်တွေလည်းချိန်မှန်တောက်ကြပါတယ်ကြောက်မဲမျိုးတွေကလူတွေကတော့အပြင်းတွေပါတယ်မထွက်ကြတော့ပါဘူးရှင်ရွှေဘုံမျိုးကမက်မေသူထက်ကလည်းကိုရိုနာဗိုင်းရပ်စ်ယောဂါအတွက်သူ့ရဲ့စိုးရိမ်ပူပန်မှုနဲ့ဒီယောဂါကိုကာကွယ်နိုင်ဖို့အတွက်သူလှုပ်ဆောင်နေတာတွေကိုပြောပြပါတယ်စိတ်ကတော့တော်တော်ပူရဲတော်တော်လေးလေးစိုးရိမ်နေတမျိုးနိုင်ငံအနေနဲ့ကအဝရိတ်ဖြစ်သွားလို့ရှင်တော်တော်လေးကိုထိန်းရခတ်မဲ့အခြေအနေဖြစ်မယ်လို့လည်းထင်တယ်နောက်ပြီးတော့ပြည်သူတွေအနေနဲ့ကလည်းတချို့တဝက်ကပဲဒီယောဂဘုန်းနဲ့ပတ်သက်တဲ့ awareness ကိုကောင်းကောင်းရရယ်ပေါ့နော်အတချို့လူတဝက်တကြော်လောက်ကကောင်းကောင်းလည်းနားမလည်ဘူးတိတ်လည်းမကြောက်ကြဘူးဆိုတော့တို့သွားလာလှုပ်ရှားနေကြရဲဒါမျိုးတွေကိုမြင်ရတော့ကြောက်အရင်လဲဆိုရင်လည်းအရင်လဲကြောက်တယ်သူတို့ပြင်အင်အားလူကြီးတွေပေါ့နော်ဒါဘလို့ယောဂမျိုးဖြစ်တယ်ကြောက်တဲ့နယ်ဆိုတော့ဟာကိုလည်းပြောပြရဲတခြားလူတွေကိုလည်းအလိုလက်ဆေးဖို့တန်တန်ရှင်းရှင်းနေဖို့ဘလို့နေဘလို့ထိုင်ဖို့ပြန်ပြီးတော့ sharing လုပ်ပေးရဲကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံကအင်ရှင်မတွေရဲ့စိုးရိမ်ပူပန်မှုနဲ့ကူးစက်မှုမရှိရေးတပိုင်တနိုင်ဆောင်ရွက်ချက်တွေအကြောင်းကိုတင်ပြခဲ့တာပါရှင်နားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်